project e g ဖွဲ့က Asia Song Festival 2020တွင်ပါဝင်ပြပြထားသော video ဖိုင်ကိုအောက်တိုဘာ၁ရက်နေ့တွင်၎င်းတို့၏ Facebook page မှာပြန်လည်ပျော်ပြပေးခဲ့ပြီးအဆိုပါ video ဖိုင်တွင်၎င်းတို့ကပြပြဖော်ပြနေသည့်စတိတ်စင်အချမြင်ပေါ်တွင်ွှေဒီကုံသီတီတော်ကြီးပုံရိပ်ပါဝင်ခဲ့ပါသည်။ထို့သို့ွှေဒီကုံသီတီတော်ကြီးပုံရိပ်ပေါ်တွင်နေ၍ကပြပြဖော်ပြခဲ့သည့် project g ဖြော်ပြမှုပုံစံအားလူမှုကွန်ရက်အသုံးပြုသူများကဝေဖန်ခဲ့ကြပြီးအထူးသဖြင့်အဆိုပါ video ဖိုင်တင်ထားသည့် post တော့တွင် ပြင့်ထန်တော်မတ်ချက်များကိုလေရေးသားဝေဖန်ခဲ့ကြပါတယ်တောင်ကိုရီးယားနိုင်ငံမှာပြုလုပ်ခဲ့တဲ့အေရှန်ဆောင်းဖက်စတီဗယ်၂၀၂၀မှာပါဝင်ဖြောပြခဲ့ပြီးမြန်မာနိုင်ငံကိုအောက်တိုဘာ၃ရက်ညပိုင်းမှာမြန်မာနိုင်ငံတို့ပြန်ရောက်လာမယ့် project ကြီးအဖွဲ့ကိုကံကွက်စောင့်ကြည့်နေကြတာဖြစ်ပါတယ် project ကြီးအဖွဲ့ဟာပြည့်ခဲ့တဲ့အေရှန်ဆောင်းဖက်စတီဗယ်၂၀၂၀မှာကပြဖြောပြတင်ဆက်ချိန်မှာရွှေဒဂုံဒေရီတော်ပုံကိုအခမ်းအနားစိတ်စင်ချပြမှာအောက်ခံအဖြစ်တုံပြခဲ့ပြီး ပြပြပေးခဲ့တဲ့အပေါ်ဝေဖန်မှုတွေများစွာထွက်ပေါ်လာခဲ့တာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးကိုရီးယားဘက်ကဘွဲစီစဉ်သူတွေကစီစဉ်ခဲ့တာဖြစ်ပြီးပြေါ်ပြေတင်ဆက်နေခြင်းမှာမတိရှိခဲ့ကြကြောင်း project G ဘက်ကသူတို့ရဲ့တရားဝင် Facebook စာမျက်နှာကနေတဆင့်ကြေညာထားပါသေးတယ်ဒီလိုစိတ်ဝင်စားကြကောင်းတဲ့အကြောင်းအလေးတွေကိုနေ့စဉ်တင်ရှိနေတဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်